Alam eh puasa di mana? أبي شيء أبي شيء أبي شيء أوكي كوريدا يا أبي نو ما سابيان يا بيانو ما أبي أوه جناه وانه كوريدا باي باني بيرجع بيبي با مولاي بغالي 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 لا أوما. لا أوما. لا أوما. เด็ดๆมาจ้ะมาแล้วเด็ดๆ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 เด
对的，那地里看到没了面的，就变素看的了。哎呀呀呀！后边工厂那也压那边了，估计那排排风那边是吧的，排排风那边的是代表的吧的了。啊，我看没了面，没看那个素看的那边了。那好吧，那。昨天杨哥把你给那边了，那好吧呗。那好吧呗，那。你比瓜的啊？高矮瓜？米矮？那哦吧，那边那哦，就那可那那那家里几家那边呢？好了，那没了面了，鸭子老鱼鸭子老鱼。你不要老在的那边了，完了就抓一遍了。
မော်လမြိုင်ဆယ်ရှစ်ပေးနေရနော်1လက်ဖြစ်သွားပြီဗျဟုတ်လောက်1မှာနော်完了吧လောက်ဝမ်းပါဗျာနော်ဟုတ်တယ်ဗျာနော်ပေါ်ကောင်ကဒီမော်လမြိုင်ကစားသမားအဓိက main lead လို့ဖြစ်နေဗျာနော်မော်လမြိုင်ရဲ့ဆယ်ရှိတယ်ဗျာနော်ဟုတ်တယ်ကိုရီးယားဆယ်ရှိပြီးနေဗျာနော်ပြန်ပြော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 အဲ့ဒါဆိုရချုပ်ကတော့တလုံးကြသွားခဲ့ပြီဗျာနော်ဘိုင်းပွဲဘိုင်းရနိုင်သွားပါဗျာနော်ကိုတူးလက်ပါဟောပြောလို့နေပါပြီအစ်စ်လက်တူးပါနော်နေမလေးရဲ့ဆယ်ချင်းနဲ့ကလေးလေးတက်ချင်းရတော့တကယ်ကိုကောင်းတယ်ဗျာနော်လက်တူးပါดูละบาโอ้ยตาละมาดิเลยว่ะดูละบาไปมาดิล่ะไปล่ะไปพี่น้องละดูบาไปไปจ้ะไปจ้ะเฮ้ยจ้ะวันดูไปตัวแกพี่เปียเนาะเอ้ยเซเช่ไปได้ล่ะเซเช่ไปได้ล่ะเซเดงเซเดงอยู่มั้ยเซเดงอยู่มั้ยเยเซเดงอยู่มั้ยเยเซเดงอยู่มั้ยบล็อกยามบล็อกยามนะเต็งคนเนี่ยพูดเลยโซนะเต็งอยากอยู่เยมาไม่อยากเลยพูดขนาดนี้เลยบล็อกยามบล็อกยามเยตัวสุกันตะเต้งตะต้องๆสุกันเนี่ยကတော့ဟုတ်တော့ပါခင်ဗျာ။ကနော်ရောစုနေ။ကတော့ပြစာပို့လိုက်အောင်ပါနော်။သူကျေးစုနေ။ရပြီတတ်စာပို့လိုက်အောင်။ဘယ်လောက်ရလဲပို့လိုက်မှာ။ကိုယ်ကသူတို့အော်နေအလီရပါအော်နေ။တောင်းတောင်းအော်နေလား။
3-2 3-2 ba ไปด้วยไปด้วยไหนนะเหรอเนาะโหเข้าไปเลยดันแล้วกดทุบไปเลยเนาะอารมณ์ตีตาเลยกดทุบไปเลย 3 4 out four three
ဟိုတုံးတော့တင်းတင်းလောက်ပေါင်းခွဲနေတာဟိုအလိုက်ကတယောက်တည်းနိုင်ရမိမှာဖိုက်3ပါလိမ့်မလေးရဲ့ထောင်ကြီးနဲ့ကြံခဲ့တယ်ဗျာနော်အလုံးကိုကျွန်တော်စာပဲပို့လိုက်ပါဟုတ်ပါပါနော်3-5ပါနော်โอเคပါကိုချမ်းမြေကိုခဏနေပြပေးပါမယ်နော်တိုင်အောင်ခေါ်တဲ့အချိန်ကျွန်တော်တို့ဒီချင်းပွဲလေးအားစိုက်ပြီးပါနေပါတို့ဘာလဲစာပို့လိုက်ပါ3 5ပါ3 5ပါเนาะ fight 3ပါเนาะဒီပွဲကပါစားဟုတ်ကံပွဲဖြစ်တဲ့အတွက်စာပစ်เน่เบะสกาပြောပါဗျာเนาะเฮ้ยมีไฟป่ะ3ไฟป่ะโอ้ไฟ3ป่ะ4ไม่ใช่ป่ะကောင်းလို့ဝါ fight 3ပါ3 5ပါเนาะတော့3 5ပါဗျာเนาะပါပါလေလိမ့်မယ်ဟောမတော့နေဟောမပါပဲဘယ်လိုထိုးမှာနှစ်နောက်ပါလေB5 ပါเนาะပါပါလေစားလို့ဟုတ်ပါဟောထားတယ်ဟေး3ဖြစ်သွားတယ်ကနော်ဒီပါလေးစားပြီးမပိတ်ပါဘူး3ပါเนาะ3ပါဟောတော့ဟောပြီးပါเดี๋ยวสิตรีဖြစ်သွားပြီဗျာเนาะခလေးလေးရဲ့တက်ချင်းနည်းနည်းလွဲချွတ်သွားခဲ့တယ်ဗျာเนาะစစ်တရီပါเนาะခလေးအားပြီးနေတယ်ဟုတ်ကဲ့ပါဝေးပါလေเนาะအနေငယ်လေးဝေးသွားခဲ့တယ်ဗျာเนาะ3စစ်ပါนั่นดิเสียชื่ออ่ะมาเสียชื่อรีสิบาสิ3บาครับรีสิบาสตอกินะนะโพสต์อ่ะโอเคป่ะเนาะตอกินกะลีจะจะมกะดาจะอูมกะดาอูโ
ဟုတ်ကဲ့ဗျာတော်တယ်မပါလားဗျာနော်စစ်3ပါစစ်3ပါ3စစ်ပါနော်လေးလေးရပြန်ပြောလို့ပါအပေါင်းစားပေအော်စစ်သရီးပါနော်ပြီးတော့3ပါ ဟုတ်ပါတယ်နော်သူတို့တဘောတူလို့ခတ်ကြတာပါဘီစပါကောင်းပါပြီလိမ့်မယ်တမတ်ရပြီစစစဟေးဟေးဖိုးစစ်ပါဖိုးစစ်ပါစစ်ရတယ်ကောင်းပါလေဗျာနော်ပွဲရလဲအမကတူတင်ကိုတင်ပဲဗျာဖိုးစစ်ပါနော်ကလေးလေးအကကတော့တော့ပြသွားပြီဗျာအချင်းတော့ကိုသားတင်လာနောက်နေရလားလို့ဟမ်ကျင်းတော့ကိုမကျင်းစားကျင်လို့ဘယ်လိုအောင်လဲ။အေးငါလီရပါတယ်ကွာ။အဲ့ဒါနိုင်တယ်။ဟုတ်လား။ငါလီပဲယူနေတယ်လေ။အဲ့ဒါကိုလည်းကိုလားဆယ်လို့ဆက်နေတယ်အဲ့တော့ငါဘယ်တော့နာလီယူရလဲမသိဘူးစစ်ဖိုက်ပါเอเซဟောပါလေအခုကျွန်တော်မသိဘူးလို့ကျွန်တော်တည့်ရလူပဲဟောဖြစ်တာပေါ့နော်ဘိုက်ပါလာခဲ့ပါကိုဇော်ဘူးလည်းမသိတော့ပါလေကလေးစင်ဦးလားနားမလဲအခုဘိုင်ဘောလာခဲ့ပါနော်ဟုတ်လားကိုမင်းကမန္တလေးမှာဗျာနော်ကိုမင်းဗိုလ်ဘောဝိုင်းနေနည်းနည်းလှုပ်ရှုပ်နေတယ်ဗျာ5စစ်ပါ5စစ်ပါအေးစေးစစ်အောင်မှတ်တူသွားကြပြီလားနော်အော်မှတ်တူပါရဲ့နော်
7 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 7
Aku terjak gue yuk lah, terjak gue yuk lah. Seven Siba, no? Like Malia, do you know? Paul, can you all get me? Yeah. Seven Siba. Neymar, come on! ก็จะไปยาราบุเลยสิเนี่ยเอาเลยเซเว่นออมมาดูบ่าอีเปียเนาะกงแลปูเนบีโอเคป่ะเซเว่นออมมาดูบ่า Seven over. Okay. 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 Seven over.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  What do I do? What is that? Maybe I said how I let you go by the KO call it better. Seven or Madua, no? Seven over, no? Seven over, eh? Seven, Queen Chain Dog, eh, no? Go up, bye, Baiklah, nama terapi mati nama le, guna kongkong caw di ku caw caw linga ba. Gua lo eight seven ba, no. Lain ni ni. Ni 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 ba le.
9 7ဖြစ်သွားပြီဗျာနော် 9 7 9 ပါနော်ဟုတ် final တော့ကြီးကောင်းပဲဟုတ်ပြပါဗျာနော်ဒီ2 final တော့တော်တော်ကြီးကောင်းပါဗျာနော်7 9 ပါ8 9ဖြစ်သွားခဲ့ပြီဗျာနော်လေးလေးစာပဲတစ်လုံးပေါက်သွားခဲ့ပြီဗျာနော်8 9ပါနော်အမကတော့သူတွင်ကိုတွင်ပဲဗျာနော်ကိုစင်မပါပါဘူးဗျာနော်အိုးဝေးရဗျာနော် 9 8ပါ 9 8ပါ 8 9ပါဗျာနော်အဲ့နိုင်ပါဟုတ်တေပွဲကတော့ဒီတပွဲပဲရှိတော့ကြာနော်နောက်ပွဲမရှိသေးပါဘူးတေပွဲကတော့ဒီပွဲနောက်ဆုံးပွဲပဲဗျာနော်ဒါကတော့အဲ့နိုင်ပါရန်ကုန်မော်လမြိုင်ဆုံးနိုင်ဆုံးဖြတ်နောက်ဆုံးပွဲပဲနော်မနေ့ဖန်မှာရှိမယ်ပြီးရရင်ဘုတခုကြာတော့ဒီနေ့တွေလည်းပွဲရှိမယ်ဗျာနိုင်အိပ်ပါနော်နော်လက်အိပ်ဖြစ်သွားခဲ့ပြီနော်လက်အိပ်ပါနော်ဟုတ်တယ်ဗျတဆင်းနေလေးကွာနေတာနော်ဒီဘက်ကတဆင်းကြဟိုဘက်ကဆယ်လို့မလွယ်ဘူးဒီဘက်ကဟိုဘက်ကတဆင်းကြဆယ်ချင်းနဲ့ပြန်မိအိတ်လက်ပါနော်ဒါပဲလေလက်လက်နေရတာဟုတ်ကဲ့ပါကိုယ်တော့ရပါဗျဘိုင်းပွဲဘိုင်းနိုင်သွားပါတယ်နော်ဒီကတော့အိတ်လက်ပါနော်အဲ့လက်ကျပွဲလေဟိုတည်းကတပွဲလာပဲခါခုနှစ်ပေပွဲကမတည်ဘူးဗျအိတ်လက်ပါနော်哦那8吧เนาะเออ1 8ဖြစ်သွားပြီဗျာเนาะ11 8ဖြစ်သွားပြီဗျာเนาะလေးလေးနဲ့လေးမလေးကဒီပွဲမှာနင့်နဲ့အထောင်နဲ့မကြိုက်ဘူးဖြစ်နေပြန်နော်နော်နင့်ပွဲကတော့ဘာကြီးတွေတူတူပွဲပါနော်1 8ပါနော်1 8ပါမရောက်ပါဘူးလေ
哎呀，你真牛逼嘛！哎呀，没玩嘛？没玩嘛？哎呦！ Apa dah? Ni pula. Oh. Ya, lain dia. Ya, apa dia lagi? Eh, gua mah, no? Kau ni saya ni pula lo. เดี๋ยวเราโบกเลยเดี๋ยวเราไม่เสียใจหรอกวะไอ้บ้าว่าสามเดือนแล้วมึงรู้ทุกอย่างแล้วไอ้หัวมาดีมากคุณตาเลย ว่าไอ้บ้าเนาะโอเคกว่าที่เนี่ยไม่เข้าหูดําหมดเปียกวยเตเนี่ยเตไม่ได้อยู่เนี่ยกว่าที่ก็เลยฉลองหนาเนี่ยลูก Hey, Wemba! Hey! Wemba! Hey! Wait, wait! Wait, wait! Do A B do A B, na C B kau di B kan? Do A B. Eh do B, na, jadi tu ada sampai tunggu lah yang tu lah kan? Do a bar, send a machine, my brother. Where pass out and where you don't need a wagon. Hey, do a Nine to eight, you talk, you're not. Then I do it, the same Maya Muna do. Leave you to met that why you're not. Nine to ever. Hola. Ciao. Tu è Eva, ciao, è vero?
车把出来，没地方家，没得路上，没地方呀。加油啊！都哎吧，喏。哦，好哎吧，喏。冇变，只有不比较提光了。对了，等下来没变光，变来哦。哎，好吧。超王啊的，超东娘啊的。他怎么赢了？哦，好 A 吧，好 A 吧，那 A 那就关心了，好吧？不客气。因为一。A 好吧，那。好 A 吧，加油吧，小心头快点。好 A 吧，大家看到好了呢。嗯，接着两边辛苦点。好 A 吧，好 A 吧，不会，那这老 A 我来了。啊，咱不会撇断。这老 B 超重量啊！林阳，好的吧？你没考虑吧？包包贵，那出来嘛出包。快 A 撇多个鱼，快 A 撇多个鱼啊！那是丽丽在前方玩的，别那快 A 吧。好了没？比送多个鱼啊？喏，就是他妈的，那拿出来发过一遍，是没得。